ဒီကနေ့သာသနာတော်နှစ်2555ခုကောဇာတကီ1384ခုဒုတိယဝါဇုလာဆန်း၄ရက်နေ့ညမန္တလေးတိုင်းဒေသကြီးကျောက်ဆယ်မြို့လေးမျက်နှာဘုရားဝန်တွင်မှဆင်းရဲခြင်းပါတဲ့ဓမ္မဒါနဓမ္မပူဇော်တရားပေါ်ရဲ့တပည့်မှာဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ကျောက်ဆယ်မြို့တကကြီးဥကျင်ဆွေတကမာကြီးဒေါ်စန်းကြီးဒုက္ခချမ်းသာဆေးရုံကောင်းလိုက်မီနီစတိုမိသားစုများရဲ့တကကြီးဥကျင်ဆွေရဲ့63နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြစ်ဖြစ်ဆင်းရဲခြင်းပါတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတပင်မှာဦးဇင်းတို့ကာယကံရှင်များနဲ့တကွအပိတ္တပေါင်းတော်ကောင်းတို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါလေ။ဒီတော့ဒီကနေ့ညဦးဇင်းတို့ပိတ္တပေါင်းတော်ကောင်းတို့ကိုဗာတရားဟောမှလည်းဆုလို့ရှိရ။တန်ယုတ်တနိကေခန္ဓာဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့ဒေဝဒဟတုတ်တံဆိုတာရှိပါလေ။အဲ့ဒီဒေဝဒဟတုတ်တံရဲ့နေကုန်းနာမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးပြောကြားခဲ့တဲ့စကားတော်ကိုအခြေခံပြီးတော့ဗမာလူတရားကောင်းစဉ်ပြီးပြီးဟောပါမယ်။တရားကောင်းစဉ်ကဖျားချီးမွမ်းခြင်းကိုခံတိုက်တဲ့သူတဲ့အဲ့ဒါကိုဦးဇင်းတို့ရိုးရိုးလေးဖျားချီးမွမ်းခံတိုက်သူတရားကောင်းစဉ်ပေးပါတယ်နော်ဘဇုရဲ့ချီးမွမ်းနာကိုခံတိုက်တဲ့သူလေမြတ်စွာဘုရားရဲ့ချီးမွမ်းခြင်းကိုခံတိုက်တဲ့သူဖြစ်အောင်ဘယ်လိုကျင့်သုံးရမလဲဆိုတာလေးဦးဇင်းတို့ရဲ့ကျမ်းမာရေးအခြေအနေရတရားကိုအရှိကြီးမဟောနိုင်ပါဘူးဦးဇင်းတို့ကျမ်းမာရေးမကောင်းဘူးဆိုတာဘေးသက်ပေါင်းတော်ကောင်းလို့သိကြပါလေဟုတ်လားဒါကြောင့်ဒီကနေ့တရားကိုဦးဇင်းကတူတူလေးနဲ့ထိထိမိမိဖြစ်မဲ့တရားကိုတမန်ရွေးချယ်ထားပါတယ်။နော်။ဖျားချီးမွမ်းခံတိုက်သူတဲ့။ဘယ်လိုပုဂ္ဂိုလ်မျိုးဟာမြတ်စွာဘုရားရဲ့ချီးမွမ်းခြင်းကိုခံတိုက်တယ်လဲဆိုတာကိုဒီကနေ့ညသိခွင့်ရကြမယ်။နောက်ပြီးတော့တို့လည်းပဲမြတ်စွာဘုရားရဲ့ချီးမွမ်းကိုခံတိုက်အောင်ဘယ်လိုကျင့်သုံးရမလဲဆိုတာရဲ့အဖြေပေါ့နော်။ေဒါကြောင့်ဦးဇင်းတို့တရားစကားများများပြောခွင့်ရအောင်မြတ်စွာဘုရားကိုနမောတတနဲ့ရှ िख ိုးပီးကြပီးသားဖြစ်တဲ့အတွေ့အကြုံဂါထာရွတ်ပြီးတော့ရှင်မခိုးတော့ပါဘူးဟုတ်လားအချိန်များများရချင်လို့နော်ဘုရားချီးမွမ်းခံတိုက်သူတဲ့လောကကြီးမှာလူတွေဟာတယောက်ကိုတယောက်ကိုယ်စိတ်แท้မှကောင်းတယ်လို့ထင်ရင်ချီးမွမ်းကြတာပါပဲတချို့ကလည်းပဲပညာတွေတက်တယ်ဆိုပြီးတော့ချီးမွမ်းကြတယ်။တချို့ကြတော့လည်းရေစွမ်းတက်တီတွေရှိတယ်လို့ယူဆပြီးတော့ချီးမွမ်းကြတယ်။တချို့ကြတော့လည်းပဲစီးပွားဥစ္စာအရှာကောင်းတယ်ဆိုပြီးတော့ချီးမွမ်းကြတယ်။အမျိုးမျိုးပါပဲ။ဟုတ်ရဲ့လား။အေးဦးဇင်းတို့ပြောချင်တာကတော့လူတွေချီးမွမ်းတယ်ဆိုတာကတော့ကိုယ်ကောင်းတယ်ထင်တာကိုချီးမွမ်းတာပဲ။တကယ်လည်းကောင်းခြင်းမှတော့ကောင်းမှာနော်။လူတွေဆိုတာကတချို့များဆိုရင်ကဲ့ရဲ့တိုက်တဲ့လူကိုတောင်မှကြမ်းဖန်အကောင့်ထင်ပြီးတော့ချီးမွမ်းနေကြတာတွေရှိသေးတာကိုဟုတ်ရဲ့လားအေးအဲ့ဒီမှာပေးသက်ပေါင်းသူတော်ကောင်းတို့လေးလေးနက်နက်စဉ်းစားပြီးတော့နားထောင်ကြဖို့ဘုရားရှင်ကိုတော်မြတ်ကြီးဆိုတာအလုံးကိုသိတော်မူမြင်တော်မူတယ်သိတော်မူမြင်တော်မူတဲ့မြတ်စွာဘုရားသည်တကယ့်ချီးမွမ်းတိုက်လို့မို့ချီးမွမ်းတာဟုတ်ရဲ့လားဒါကြောင့်တည်တော်မူမြင်တော်မူတဲ့မြတ်စွာဘုရားသည်ဘယ်လိုပုဂ္ဂိုလ်မျိုးကိုချီးမွမ်းတယ်လဲဆိုတာကိုသိကျင်တဲ့စိတ်နဲ့စတင်ပြီးတော့နာယူကြည်ညိုကြရအောင်ဘုရားချီးမွမ်းခံတိုက်သူတဲ့အာဟုသောငါရှင်တို့အာဟုတလနာဓမ္မနာအာဟုသောတရားတို့ကိုဥပါတံပိစ္ဆပြည့်စုံစေ၍ဝိဟာရတော်နေသောပုဂ္ဂိုလ်၏ဒိဋ္ဌိစေဝဓမ္မေမျက်မှောက်ပေါ်၌ပင်လျင်ဒ
ဒုက္ခဆင်းရဲသည်ဖြစ်၍တဝိကာတောကိုစိတ်ဆင်းရဲခြင်းနှင့်တကားဖြစ်သောတဥပါယသောပြင်းစွာပင်ပန်းခြင်းနှင့်တကားဖြစ်သောတပရိလာဟောတကိုယ်လုံးလောင်မြိုက်ခြင်းနှင့်တကားဖြစ်သောဝိဟာရောနေထိုင်ရခြင်းသည်ဟောတိဖြစ်၏ရှင်သာတိပုတ္တရာကိုရောမြတ်ကြီးကယဟန်တော်တွေကိုပြောတာငါရှင်တို့အကုသိုလ်တရားတွေဆိုတာဒီမျက်မှောက်မသေးခင်ဒီဘဝမှာကိုပဲဆင်းရဲခြင်းနဲ့တကားဖြစ်တယ်ဘယ်လိုဆင်းရဲတာလဲဆိုတော့သဝိကာတောကိုစိတ်ဆင်းရဲခြင်းနဲ့တကားဖြစ်တယ်တိတိကျကျနားထောင်ရမယ်နော်အကုသိုလ်တရားတွေဆိုတာဒီဘဝဒီခန္ဓာမပြောင်းခင်မှာကိုပဲဆင်းရဲတယ်တဲ့။ဘာတွေဆင်းရဲတာလဲဆိုတော့ကိုယ်စိတ်ဆင်းရဲတယ်။တဥပါယသောပြင်းစွာပင်ပန်းနေကိုရောစိတ်ရောနော်။တပရိလာဟောတကိုယ်လုံးပူလောင်နေလောက်အောင်ဆင်းရဲတယ်တဲ့။အကုသိုလ်တရားတွေဆိုတာအကုသိုလ်အကြီးအသေးပေါ်မှာတော့ဘူတီမှာပေါ့ဗျာ။အေးအကုသိုလ်သေးရင်သေးသလောက်အကုသိုလ်ကြီးရင်ကြီးသလောက်ပြီးတော့ဦးဇင်းတို့အကျေပြောပါမယ်။အဟုသောငါရှင်တို့အကုသလနံဓမ္မနာအကုသိုလ်တရားတို့ဤအကုသိုလ်တရားတို့ကိုဥပါဒံမေစာပြည့်စုံစေ၍ဝိဟာရတော်နေသောပုဂ္ဂိုလ်အားဒိဋ္ဌိစေဝဓမ္မေမျက်မှောက်ဘဝ၌ပင်လျင်ဒုက္ခဆင်းရဲခြင်းနဲ့တကားဖြစ်သောတဝိကာတောကိုစိတ်ဆင်းရဲခြင်းနဲ့တကားဖြစ်သောတဥပါယသောပြင်းစွာပင်ပန်းခြင်းနဲ့တကားဖြစ်သောတပရိလာဟောတကိုယ်လုံးလောင်မြိုက်ခြင်းနဲ့တကားဖြစ်သောဝိရတော်နေထိုင်ရခြင်းသည်ဟောတိဖြစ်၏ပစ္စုပန်ဘဝဆင်းရဲရင်တို့ဆင်းရဲယုံတင်ပဲလားဆိုတော့မဟုတ်သေးဘူးတဲ့ဘာပြောလဲဆိုတော့ကာယနာခန္ဓာကိုယ်ဤဧရာပျက်စီးခြင်းကြောင့်ဗရမရဏသကွယ်လွန်သည်မှနောက်ကာလ၌လေဒုက္ခတိန်မကောင်းတဲ့ဘုံဘဝပုံဌာနသို့ပါတိကင်ခာရအကုန်၏အဲ့ဒီအကုသိုလ်တွေပြုတဲ့ပုဂ္ဂိုလ်အကုသိုလ်တွေပြောတဲ့ပုဂ္ဂိုလ်အကုသိုလ်တွေကြံတဲ့ပုဂ္ဂိုလ်တွေဟာတဲ့ခန္ဓာကိုယ်ပျက်စီးလို့ကွယ်လွန်ပြီးသည်မှနောက်ကာလမှလေပဲမကောင်းတဲ့ဘုံဘဝပုံဌာနကိုရတတ်တယ်ရောက်တတ်တယ်အကုသိုလ်ရဲ့အပြစ်ကိုနှစ်ချက်ပြောတယ်နော်ဒီဘဝမှာလည်းပဲရှင်ရဲတယ်သေပြီးတဲ့နောက်မှာလည်းမကောင်းတဲ့နေရာကိုရောက်တယ်ဒီနေ့တရားကတော့အယိုးအရှင်းဆုံးနဲ့အထင်မြင့်ဆုံးတရားဖြစ်မယ်လို့ထင်တယ်ဟုတ်လားအကုသိုလ်တရားတွေဆိုတာဒီဘဝမှာလည်းပဲရှင်ရဲတယ်နောက်ဘဝမှာလည်းပဲမကောင်းတဲ့နေရာကိုရောက်တတ်တယ်ဒီဘဝရှင်ရဲတာလေးကိုသူကအကျင့်ပြောတာနော်ကိုယ်စိတ်ပင်ပန်းခြင်းနဲ့တကွဖြစ်သောတကိုယ်လုံးလောင်မြိုက်ခြင်းနဲ့တကွဖြစ်တော်တဲ့အဲ့ဒါလိုအပြစ်တွေရှိတဲ့အတွက်ကြောင့်တသမာထိုကဲ့သို့အပြစ်တွေများလေသည်အဖြစ်ကြောင့်ဘဂဝါမြတ်စွာဘုရားရှင်ကိုယ်တော်မြတ်သည်အကုသလနံဓမ္မနံအကုသိုလ်တရားတို့ကိုပဟာနံပယ်ရှားခြင်းကိုဝန်နေတိချင်းမွမ်းတော်မူပြီအဲ့ဒါလိုအကုသိုလ်တရားတွေဟာအပြစ်များတဲ့အတွက်ကြောင့်အဲ့ဒီအကုသိုလ်တရားတွေကိုပယ်ရှားလိုက်နိုင်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားချီးမွမ်းနေတဲ့ဟောချီးမွမ်းခြင်းတစ်မျိုးသိကြပြီနော်အကုသိုလ်တွေကိုမပြုဘဲမပြောဘဲမတွေးကြံဘဲရှောင်နိုင်တဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားချီးမွမ်းနေဟုတ်ရဲ့နော်အေးဒါမြတ်စွာဘုရားချီးမွမ်းတဲ့ပထမတစ်မျိုးပေါ့အဲ့ဒါတွေကိုပေးသက်ပေါင်းသူတော်ကောင်းတို့ကနည်းနည်းလေးစဉ်းစားကြည့်စေခြင်းလေအကုသိုလ်တွေမပြုတာကိုမြတ်စွာဘုရားဘာကြောင့်ချီးမွမ်းလဲဆိုတော့ဆိုကြပါစို့ဩဒီပုဂ္ဂိုလ်ဆင်းရဲတွင်နဲ့မကြအောင်ရှောင်နိုင်ပေတယ်ဟောဒီပုဂ္ဂိုလ်မိဘုံကြီးတဲ့ကိုမကြမရောက်ရအောင်သူ့ကိုယ်သူထိန်းနိုင်ပေတယ်ဒါချီးမွမ်းစရာပဲเนาะသူအစွမ်းရှိလို့ရှောင်နိုင်တာပေါ့တကယ်စင်စစ်ဥစဉ်တို့လောကကြီးကအကုသိုလ်ဖြစ်စရာတွေကြီးပဲပတ်ဝန်းကျင်မှာဟုတ်လားစိတ်မထားတတ်လို့ရှိရင်မြင်နေတာတွေကြားနေတာတွေတွေ့နေတာတွေတွေးနေတာတွေတဲကနေအကုသိုလ်ဖြစ်စရာတွေအများကြီးမရှိဘူးလားရှိတယ်အဲ့ဒါလို့အကုသိုလ်ဖြစ်စရာတွေအများကြီးရှိနေကျုံနေရတဲ့ဂျားတွေကအကုသိုလ်မဖြစ်အောင်ရှောင်နိုင်တယ်ဆိုရင်ဒီပုဂ္ဂိုလ်ဟာချီးမွမ်းတတ်တယ်
ဟုတ်ရဲ့လားဒီအကုသိုလ်ဆိုတဲ့နေရာမှာလည်းပဲပိဿပေါင်းသူတော်ကောင်းတို့ကြည်ကြည်ပြန့်ပြန့်သိရမယ်အကျဉ်းမြင်အဖြစ်တော့၃မျိုးလောက်နားလည်ထားရမယ်ကိုယ်နဲ့လုပ်တဲ့ကာယကံအကုသိုလ်နှုတ်နဲ့ပြောတဲ့ဝစီကံအကုသိုလ်စိတ်နဲ့တွေးကြံပြီးတော့ဖြစ်နေတဲ့မနောကံအကုသိုလ်ဟုတ်ရဲ့လားဒီဘယ်အကုသိုလ်ပဲဖြစ်ဖြစ်သူအတိုင်းတာနဲ့သူတော့တတ္တဝါကိုဆင်းရဲစေတာကြီးပဲပင်ပန်းစေတာကြီးပဲလောင်ကျွမ်းစေတာကြီးပဲအပေကိုပို့နိုင်တာကြီးပဲဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကအကုသိုလ်ဖြစ်เสียကြုံနေတဲ့ဂျားတွေကအကုသိုလ်မဖြစ်အောင်ထိန်းနိုင်တဲ့ပုံကိုယ်တွေကိုချီးမွမ်းတာချီးမွမ်းတိုက်တယ်ဟုတ်ရဲ့လားဒါကြောင့်ဘေးတပေါင်းသူတော်ကောင်းတို့လောဘဖြစ်เสียအာယုနဲ့တွေ့ရင်လောဘမဖြစ်အောင်ဒေါသဖြစ်เสียအာယုနဲ့ကြုံလာရင်ဒေါသမဖြစ်အောင်မောဟဖြစ်เสียအာယုနဲ့ကြုံလာရင်မောဟမဖြစ်အောင်အဲ့ဒါလိုမျိုးရင်မှုเสียအာယုနဲ့ကြုံလာရင်လည်းမာနတွေမဖြစ်အောင်ကိုယ့်ရဲ့အကျိုးရှိဘဝကိုစိတ်မှန်တဲ့နည်းနဲ့ရှာဖွေသောအားဖြင့်မထိန်သိမ့်တဲ့မူလားထိန်သိမ့်တဲ့နေအဲ့ဒါလိုအကုသိုလ်မဖြစ်အောင်ရှောင်ခြင်းဒီပင်လင်ဒါဆင်းရဲတွင်တဲ့မကြအောင်ကိုယ့်ကိုယ်ကိုထိန်းတာ။နောက်မိဘုံနဲ့ရောက်မသွားအောင်ကိုယ့်ကိုယ်ကိုထိန်းတာ။ဟုတ်ရဲ့လား။အေးလောကကြီးမှာဆင်းရဲဒုက္ခတွေဆိုတာသူများကပေးတာမဟုတ်။ဘယ်သူကမှဖန်ဆင်းထားတာလည်းမဟုတ်။ကိုယ့်ရဲ့အကုသိုလ်တွေကကိုယ့်ကိုဖြစ်စေတာ။ဟုတ်ရဲ့လား။အဲ့ဒါကိုဘေးသက်ပေါင်းသူတော်ကောင်းတို့ရှင်းရှင်းလင်းလင်းနားလည်ဖို့လိုတယ်။အကုသိုလ်တွေဖြစ်ရင်ပူလောင်နေဆိုတာကိုကိုကိုတိုင်းသိပြီးတော့နားလည်ဖို့လိုတယ်။စာအုပ်ထဲကဖတ်ပြီးတော့နားလည်တာမျိုးသူများပြောတာကိုသင်ကြားပြီးတော့နားလည်တာမျိုးထက်ကိုကိုတိုင်းကိုခံစားပြီးတော့သိပြီးတော့နားလည်တဲ့ဟုတ်လား။အေးမကောင်းတာတွေလို့ရတာဟာနောင်တတွေနဲ့ဩလုံမိမှားလေခြင်းဆိုပြီးတော့ပူလောင်မှုတွေနဲ့နေရတာ။စကားတွေအပြောတွေမှားပြီးတော့အပြောတွေချွတ်ချော်တော့လည်းပဲအော်ပြောမိမှားလေခြင်းဆိုပြီးတော့နောင်တတွေနဲ့ပူရတာဟုတ်လားစိတ်ထဲမှာလောဘဒေါသမောဟတွေပြင်းပြင်းထန်ထန်ဖြစ်ပြီးဆိုရင်တော့တိတိတာတာကိုပဲမပူလောင်ဘူးလားပူလောင်နေဒါကြောင့်ဆင်းရဲတဲ့အကျိုးကိုမုတ်ချပေးနိုင်တဲ့အဲ့ဒီအကုသိုလ်တရားတွေကိုမဖြစ်အောင်ရှောင်နိုင်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကချီးမွမ်းတာဟုတ်ရဲ့လားဒါကြောင့်ဖျားချီးမွမ်းခံတိုက်သူဆိုတာဒါပထမတစ်မျိုးပေါ့ဟုတ်ရဲ့လားအေးနောက်တစ်မျိုးပြောကြအောင်စို့အာဟုသောငါရှင်တို့ကုသလနံဓမ္မနံကုသိုလ်တရားတို့ဤဥပါတံပိစကုသလနံဓမ္မနံကုသိုလ်တရားတို့ကိုဥပါတံပိစပြည့်စုံစေ၍ဝိဟာရတော်နေသောပုဂ္ဂိုလ်ဤဒိဋ္ဌိစေဝါဓမ္မေမျက်မှောက်ပွား၌လည်းပဲသူခေါ်ချမ်းသာတည်လည်းဖြစ်သောအဝိကာတော့ကိုစိတ်ချမ်းသာခြင်းနဲ့တကားဖြစ်သောအနုပါယသောပြင်းစွာပင်ပန်းခြင်းမရှိသောအပရိလာဟောတကိုယ်လုံးလောင်မြိုက်ခြင်းမရှိသည်ဖြစ်သောဝိဟာရောနေထိုင်ရခြင်းသည်ဟောတိဖြစ်၏ငါရှင်တို့တဲ့ကုသိုလ်တရားတွေနဲ့ပြည့်စုံအောင်နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာချမ်းသာတယ်တဲ့ဘာတွေချမ်းသာတယ်ဆိုတော့ကိုယ်စိတ်နှစ်ပါးလုံးချမ်းသာတယ်တဲ့ဟုတ်လားအနုပါယသောကိုရောစိတ်ရောပင်ပန်းခြင်းမရှိဘူးတဲ့ပင်ပန်းခြင်းမရှိဘူးဆိုတော့တတတယ်ပေါ့ဗျာဟုတ်လားမပင်ပန်းဘူးဆိုတော့တတတယ်ပေါ့တတောင်တတရှိတယ်ပေါ့ကုသိုလ်တို့ရဲ့အစွမ်းကိုပြောတာနော်ဘယ်ကုသိုလ်ပဲဖြစ်ဖြစ်တတဝါတွေကိုတတစေတယ်နော်အပရိလာဟောတကိုယ်လုံးလောင်မြိုက်ခြင်းမရှိသည်ဖြစ်၍လောင်မြိုက်ခြင်းမရှိဘူးဆိုတော့အေးချမ်းတယ်ပေါ့ခုနကတုန်းကအကုသိုလ်နဲ့ဆန့်ကျင်ပဲဖဲ့နော်အကုသိုလ်တွေကတော့ဆင်းရဲတယ်ပင်ပန်းတယ်ပူလောင်တယ်ဟုတ်လားကုသိုလ်တရားတွေကတော့မဆင်းရဲဘူးချမ်းသာတယ်တဲ့ဟုတ်လားအေးပြီးတော့ဗားတဲ့တုန်းပင်ပန်းမှုမရှိဘူးတတတယ်လောင်ကျွမ်းမှုမရှိဘူးအေးချမ်းတယ်ဒီဘဝဒီခန္ဓာတွေရမှာနော်အခုကုသိုလ်ဖြစ်ရင်အခုအေးချမ်းတဲ့သဘောဒါတွေမကဘူးတဲ့ကာယတာခန္ဓာကိုယ်ဤပေရာပျက်စီးခြင်းကြောင့်
ဗရမရဏသကွယ်လုံးဒီမနောက်ကာလနိုင်လေသူကနေကောင်းတဲ့ဘုံဘဝပုံဌာနကိုပါတိခင်ခါရအကုန်၏အဲ့ဒီကုသိုလ်ရှင်ကွယ်လုံးပြီဆိုတော့လေပဲကောင်းတဲ့ဘဝတွေကိုရလိမ့်မယ်အခုရောနောင်ရောကောင်းသွားလားကုသိုလ်ဆိုတာဒါသမာထိုကဲ့သို့ကောင်းတဲ့အကျိုးတွေနဲ့ပြည့်စုံတဲ့ဖြစ်ကြောင့်ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ကုသလနာတမနံကုသိုလ်တရားတို့၏ဥပသမထပြည့်စုံခြင်းကိုဝန်နေတိချီးမွမ်းတော်မူပြီအဲ့ဒါလို့တိတ်ပြီးတော့ဒီဘဝလည်းကောင်းတယ်နောက်ဘဝလည်းကောင်းတယ်ဆိုတဲ့အတွေ့အကြုံကုသိုလ်တရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားချီးမွမ်းတယ်တဲ့ဒါဘုရားချီးမွမ်းခြင်းတစ်မျိုးပေါ့နော်ဘာနဲ့ပြည့်စုံတာကိုချီးမွမ်းတယ်ကုသိုလ်တရားနဲ့ပြည့်စုံတာကိုချီးမွမ်းတယ်ဟုတ်တယ်နော်အေးဘာဖြစ်လို့ကုသိုလ်တရားနဲ့ပြည့်စုံတာကိုချီးမွမ်းတယ်ဆိုတော့ကုသိုလ်ဆိုတာပြစ္ဆုတ်ပံဒီဘဝလည်းကောင်းတယ်ဒီဘဝခန္ဓာကိုယ်ဆွံ့ရလို့နောက်ခန္ဓာရပြီဆိုတော့လည်းကောင်းတယ်ဒီဘဝဘယ်လိုကောင်းတာလဲဆိုတော့ချမ်းသာတယ်တက်တာတယ်အေးချမ်းတယ်ဟုတ်ရဲ့လားဘယ်ကုသိုလ်ပဲဖြစ်ဖြစ်နော်ဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်သမာဓိပဲဖြစ်ဖြစ်ပညာပဲဖြစ်ဖြစ်ကုသိုလ်လို့ပြောလိုက်တယ်ပြောလိုက်တယ်ပိသပောင်းသူတော်ကောင်းတို့ကဒီ၄မျိုးလောက်တော့နားလည်ထားရမယ်။နော်ဒါနာသီလသမာဓိပညာဘယ်ကုသိုလ်မျိုးမဆိုကုသိုလ်ရှင်ကိုပြစ္ဆုတ်ပံမှာလည်းပဲချမ်းသာခြင်းတတ်တာခြင်းအေးချမ်းခြင်းကိုဖြစ်စေလိမ့်မယ်။တမလွန်မှာလည်းပဲကောင်းသောဘဝကိုရရှိလိမ့်မယ်။အဲ့ဒါလိုအကျိုးတွေရှိတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုနဲ့ပြည့်စုံခြင်းကိုမြတ်စွာဘုရားချီးမွမ်းတယ်ဘယ်နှမျိုးလဲနှစ်မျိုးနော်အကုသိုလ်တွေကတော့ဒီဘဝလဲဆင်းရဲတဲ့နောင်လဲပဲချမ်းသာတဲ့ဆင်းရဲတဲ့ဘဝကိုပို့မှဖြစ်တဲ့အတွက်ကြောင့်အကုသိုလ်တွေပယ်ရှားနိုင်ခြင်းကိုချီးမွမ်းတယ်ကုသိုလ်ကောင်းမှုတွေကတော့ဒီဘဝလဲချမ်းသာတဲ့တန်တရားလဲချမ်းသာမှုဖြစ်တဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုနဲ့ပြည့်စုံခြင်းကိုကြတော့ချီးမွမ်းတယ်ဘယ်နှမျိုးလဲနှစ်မျိုးအကုသိုလ်ကိုပယ်ရှားခြင်းကုသိုလ်ကောင်းမှုနဲ့ပြည့်စုံခြင်းကိုမြတ်စွာဘုရားချီးမွမ်းတယ်။လူသားတွေကတော့ကိုယ်ဉာဏ်ထဲမှာကောင်းတယ်လို့ယူဆလို့ရတဲ့အရာတွေကိုချီးမွမ်းတာအမျိုးမျိုးပေါ့နော်။မြတ်စွာဘုရားချီးမွမ်းတာနဲ့လူတွေချီးမွမ်းကြတာတော့မတူနိုင်ဘူးပေါ့။ဟုတ်ရဲ့လား။အေးဒါကြောင့်မြတ်စွာဘုရားရဲ့အချီးမွမ်းကိုခံတိုက်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာသိကြပြီနော်။အကုသိုလ်တွေကိုရှောင်နိုင်တဲ့သူကောင်းတာတွေကိုပြုနိုင်တဲ့သူဒီလိုပုဂ္ဂိုလ်နှစ်မျိုးကိုမြတ်စွာဘုရားချီးမွမ်းတယ်ဒီတော့တရားတော်မှာပေါင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားရဲ့အချီးမွမ်းကိုခံတိုက်တဲ့သူဖြစ်ခြင်းနဲ့ဆိုလို့ရှိရင်အကုသိုလ်မှန်သမျှကိုတတ်နိုင်ကြမြားရှောင်နိုင်အောင်ကြိုးစားရမယ်ကုသိုလ်မှန်သမျှကိုတတ်နိုင်ကြမြားပြုနိုင်အောင်ကြိုးစားရမယ်ဒီနေရာမှာအကုသိုလ်ဆိုတာဘာလဲကုသိုလ်ဆိုတာဘာလဲဆိုတာကိုတော့ဥစဉ်တို့အကျေပြောပြီးတော့မပြတော့ဘူးဟုတ်ရဲ့လားအဲ့ဒါတော့ဘေးသာပေါ့သူတော်ကောင်းတို့ကသိကြပြီးသားကိုဗျဟုတ်ရဲ့လားအေးအဲ့ဒါဥစဉ်တို့ကတရားရဲ့တတိယပိုင်းအနေနဲ့ဘာပြောချင်လဲဆိုတော့အဲ့ဒါလို့ဘုရားချီးမွမ်းတာကိုခံတိုက်တဲ့ပုဂ္ဂိုလ်မျိုးဖြစ်ပါအကုသိုလ်တရားတွေကိုပယ်ရှားနိုင်ဖို့ကုသိုလ်ကောင်းမှုတွေဖြစ်ပွားစေဖို့ဘယ်ပုံဘယ်နည်းကြိုးစားကြမလဲဆိုတဲ့အပိုင်းကိုပြောမှာဟုတ်ရဲ့လားအေးအကုသိုလ်တွေကိုဖယ်ရှားနိုင်မှကုသိုလ်တွေကိုပြည့်စုံအောင်ဖြစ်ပွားနိုင်မှချီးမွမ်းမယ်ဆိုတော့အကုသိုလ်တွေမဖြစ်အောင်ကုသိုလ်ကောင်းမှုတွေဖြစ်အောင်ဘယ်ပုံဘယ်နည်းကြိုးစားကြမလဲအဲ့ဒါကိုဥစဉ်တို့မဇ္ဈိမနိကေမာလာရှိတယ်ကာယကတာတတိတုတ်တံဆိုတာကိုပိဋကပေါင်းသူတော်ကောင်းတို့ကိုကောင်းတုတ်ချက်ကလေးချပြီးတော့ဦးဇင်းတို့ပြောပြမယ်ဟုတ်လားဘာတုတ်တံကာယကတာတတိတုတ်တံအဲ့ဒီကာယကတာတတိတုတ်တံမှာကာယကတာတတိရဲ့အကျိုးကျေးဇူးအစွမ်းအာနိသင်တွေကိုမြတ်စွာဘုရားအဲ့ဒီမှာပြောထားတယ်ကာယကတာတတိကာယကတာတတိဆိုတာကမိမိကိုယ်ကာယကိုတတိထားပြီးတော့နေတာကိုကာယကတာတတိလို့ခေါ်လားအဲ့ဒီကာယကတာတတိရဲ့အဓိပ္ပာယ်ကိုဦးဇင်းတို့နောက်ပိုင်းကျတော့ပြောပါမယ်အခုလောလောဆယ်တော့
အဲ့ဒီကာယကတ္တာတတိကိုဖြစ်ပွားစေမယ်ဆိုလို့ရှိရင်ရရှိနိုင်တဲ့အကျိုးတရားကိုအရင်ပြောပြမယ်နော်ခုနတုန်းကစကားကိုလည်းမေ့မဖြစ်နဲ့နော်အကုသိုလ်တွေကိုဖယ်ရှားနိုင်ဖို့ကုသိုလ်တရားတွေကိုဖြစ်ပွားနိုင်ဖို့ဆိုတာလေးပါတယ်နော်အခုပါကိုပြောမယ်ကာယကတ္တာတတိရဲ့အကျိုးကိုပြောမယ်အဲ့ဒီကာယကတ္တာတတိတုတ်တံမှာကာယကတ္တတတိယအကျိုးအာနိသင်ကိုမြတ်စွာဘုရားများစွာဟောထားတယ်။အဲ့ဒီတည်းကဥရှင်တို့အချက်၃ချက်လောက်ယူပြီးတော့ပြောမယ်။နော်။မြတ်စွာဘုရားဟောတယ်။ချက်သားတို့တဲ့။ကာယကတ္တတတိကိုမပွားများကြဘူးဆိုလို့ရှိရင်တဲ့။ရရှိမဲ့အပြစ်တွေကိုအရင်စပြောတယ်။ဘာပြောလဲဆိုတော့ကာယကတ္တတတိကိုမပွားများဘူးဆိုလို့ရှိရင်အမတန်လေးလံတဲ့ကြောက်ခဲကိုရေခမ်းပြီးတော့ရွှွညွန်ကြီးကျန်းနေတဲ့ပျော့နေတဲ့ရွှွန်ပြင်းကြီးတွေကိုပစ်ချလိုက်မယ်ဆိုကြပါစို့တဲ့။ဟိုဥရှင်တို့ရေခမ်းနေတဲ့မှာရေခမ်းသွားတော့ရွှွန်ညွန်ပြင်းကြီးကျန်းနေတာမြင်မှုမှာပါနော်။အဲ့ဒီလိုရွှွန်ညွန်ပြင်းပျော့ဣနေတဲ့ရွှွန်ညွန်ပြင်းတွေကိုအမတန်လေးလံတဲ့ကြောက်ခဲတုံးတုံးပစ်ချလိုက်မယ်ဆိုရင်ဇွတ်ဆိုတခါလေအဲ့ဒီကြောက်ခဲကြီးဟာရွှွန်ညွန်တွေကိုဘာဖြစ်သွားမှာလို့ညစ်သွားမယ်။အဲ့ဒီကြောက်ခဲကြီးရွှွန်ညွန်နဲ့နစ်သွားဖို့ကိစ္စဟာဘာမှမခဲခြင်းဘူးရွှွန်ညွန်ကဒီကြောက်ခဲကြီးကိုရေပေါ်ပေါ်နေအောင်ရွှွန်ပေါ်ပေါ်နေအောင်တောက်ပြီးတော့မခံနိုင်ဘူးလွယ်လွယ်ကူကူဒီကြောက်ခဲဟာရွှွန်ညွန်ထဲကိုဝင်သွားမှာပဲရွှွန်ညွန်ဟာဒီကြောက်ခဲကြီးဝင်ဖို့အတွက်လွယ်လွယ်ကူကူဝင်ခွင့်ပေးလိုက်မှာပဲဟုတ်ရဲ့လားမြင်တယ်နော်မျက်စိနဲ့မြင်တယ်နော်ကြောက်ခဲကြီးကိုမှပြီးတော့ရွှွန်ညွန်ထဲချလိုက်ဆွတ်ဆွတ်တခါတည်းအောက်ကိုဝင်သွားမှာပဲအဲ့လိုပဲတဲ့ကာယကတ္တတတိကိုမပွားများတဲ့ပုဂ္ဂိုလ်ရဲ့တန်တန်မကောင်းတဲ့လောဘဒေါသမောဟအကုသိုလ်တရားတွေကိလေသာတရားတွေဟာလွယ်လွယ်ကူကူဝင်ရောက်နိုင်ခွင့်ရှိတယ်တဲ့နော်ဥပမာနဲ့ဥပမေယဟမိယလားအေကြောက်ခဲကြီးရွှွန်ညွန်နေဝင်သွားဖို့ဘာမှမခဲရင်းတယ်လို့ကာယကတ္တတတိလက်လွတ်ပြီးတော့နေကြတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှလည်းပဲအကုသိုလ်တွေကိလေသာတရားတွေဖြစ်ဖို့ဘာမှမခဲရင်ဘူးတဲ့လွယ်လွယ်ကူကူလောဘဖြစ်မယ်လွယ်လွယ်ကူကူဒေါသဖြစ်မယ်လွယ်လွယ်ကူကူမာနတွေအိတ်တာတွေမစ္စရိယာတွေမကောင်းတဲ့စိတ်တွေဟာလွယ်လွယ်ကူကူဖြစ်လိမ့်မယ်ကာယကတ္တတတိကိုမပွားများရင်ဒါပထမရမယ်အပြစ်နောက်ဒုတိယဘာဆက်ပြီးတော့မြတ်စွာဘုရားပြောလဲဆိုတော့စိတ်သားတို့တဲ့ကာယကတ္တတတိကိုမပွားများဘူးဆိုလို့ရှိရင်6တရားနေတဲ့တရွတ်တိခတ်တွေကိုမီးရှို့ပြီဆိုတော့လွယ်လွယ်ကူကူပဲလောင်ကျွမ်းသွားတယ်နော်တိကိုင်းနေပါလေခြံပြုတ်ပြီးတော့ဟာတလွေလောက်တခါတည်း6တရားနေအောင်ပြစ်ထားလိုက်အဲ့ဒီနေရာမီးပွားလေးကျသွားပြီဆိုရင်ဖြူးဖြူးဖြက်ဖြက်နဲ့တခါတည်းလောင်ကျွမ်းသွားတာအဲ့ဒီတရွတ်6တွေတိခတ်6တွေကိုမီးလောင်အောင်မီးရှို့တဲ့နေရာမှာခက်ခဲမှုရှိနိုင်လားမရှိနိုင်ဘူးလွယ်လွယ်ကူကူပဲလောင်ကျွမ်းသွားတယ်အဲ့လိုပဲကာယကတ္တတတိကိုမပွားများတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာမကောင်းတဲ့အကုသိုလ်တရားတွေမကောင်းတဲ့ကိလေသာတရားတွေဟာလွယ်လွယ်ကူကူပဲလောင်ကျွမ်းသွားလိမ့်မယ်တရားတော်များတို့ဦးဇင်းတို့ရဲ့ဘဝကိုလောကရန်တရားတွေဟာလွယ်လွယ်ကူကူပဲရှုမြတ်ကြည့်လိမ့်မယ်ဆိုတဲ့အဓိပ္ပာယ်ဟုတ်ရလားအေးကာယကတ္တတတိကိုမပွားများရင်အကုသိုလ်တရားတွေကိလေသာတရားတွေလွယ်လွယ်ကူကူဖြစ်နိုင်တဲ့အကြောင်းကိုဥပမာပေးနေတာနော်နောက်တစ်ချက်ပါဆက်ပြီးတော့ဥပမာပေးလဲဆိုတော့ချက်သားတို့တဲ့ဘာမှထဲ့မထားတဲ့စိန်အိုးအခွန်ကြီးတလုံးထဲမှာဘာပစ္စည်းမှမရှိဘူးအဲ့ဒီစိန်အိုးအခွန်ကြီးတဲကိုတစုံတယောက်သောပုဂ္ဂိုလ်ကရေပုံးနဲ့ရေတွေခတ်လာပြီးတော့လောင်းထည့်လိုက်တယ်ဘာမှမခင်ရင်ဘူးရေတွေကစိန်အိုးတဲကိုဝေါ်ဆိုပြီးတော့ဝင်သွားတာပဲအဲ့ဒီစိန်အိုးအခွန်ကြီးကရေတွေကိုဝင်းမလာအောင်တားနိုင်မလားမတားနိုင်ဘူးနော်မပြီမချင်းထဲ့လို့ရတယ်ဟုတ်လားအဲ့ဒါလိုပဲကာယကတ္တတတိကိုမပွားများဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာစိတ်အိုးအခွန်ကြီးနဲ့တူတယ်အကုသိုလ်ကိလေသာတရားတွေကတော့ရှည်တွေနဲ့တူတယ်လွယ်လွယ်ကူကူထဲ့လို့ရတယ်ဟုတ်ရလားဒါကြောင့်ဒကာမတို့အရှင်တို့ဘုရုရှင်တွေဆိုတာကတော့တတိလက်လွတ်ပြီးတော့နေကြတာဆိုတော့ဒေါသဖြစ်စရာနဲ့ကြုံလိုက်ဟုတ်တိုင်းကနေဒေါသကဖြစ်ပြီစေအိုးကြီးကအခွန်ကြီးကိုဝင်မှာပေါ့ဟုတ်ရလားသဘောပေါက်ရလား
ေဥပမာဥပမေယသဘောပေါက်ရလားအေးစိန်ဦးအခွန်ကြီးတဲကိုရေထဲဖို့လွယ်ကူသလိုကာယကတာတတိလက်လွတ်ပြီးတော့နေရတဲ့ပုဂ္ဂိုလ်တွေရဲ့တန်တန်အကုသိုလ်ကိလေသာတရားတွေဖြစ်ဖို့လွယ်တယ်တဲ့ဥပမာဘယ်နှချက်ပြောလိုက်သုံးချက်ပြောလိုက်တဲ့အဲ့ဒါလေးကိုတော့အိမ်ထိပါသွားစေခြင်းနဲ့ဟုတ်ရဲ့လားပြော့ဤနေတဲ့ရွှွန်ညွန်လေးကိုကြောက်ခဲတုံးကြီးပြစ်ချလိုက်ရင်လွယ်လွယ်ကူကူနစ်မြုပ်သွားသလိုမျိုးအကုသိုလ်တွေလွယ်လွယ်ကူကူကိုယ်တန်တန်မှာဝင်ရောက်လာနိုင်တယ်ဟုတ်လား6တရားနေတဲ့တက်ခတ်တွေကိုလွယ်လွယ်ကူကူမီးရှို့လို့ရသလိုမျိုးကာယကတာတတိလက်လွတ်နေရင်အကုသိုလ်တရားတွေကကိုယ့်ကိုလွယ်လွယ်ကူကူလောင်ကျွမ်းဖြည့်ဆည်းသွားနိုင်တယ်ဟုတ်ရဲ့လားအေးဘာမှမရှိတဲ့စိန်ဦးအခွန်ကြီးတဲ့ကိုရေတွေထည့်ရင်စိန်ဦးကြီးဟာတားနိုင်စွာမရှိသလိုမျိုးကာယကတာတတိကိုမပွားများရင်ဘယ်ကိလေသာဘယ်အကုသိုလ်ကိုမှတားနိုင်မှာမဟုတ်ဘူးဘယ်နှချက်လဲ3ချက်အဲ့ဒီမှာမြတ်စွာဘုရားကစัจကျင်ဘက်အပြန်အလှန်အားဖြင့်မဆက်ပြီးတော့အမိန့်ရှိလဲဆိုတော့จิตသားတို့กายกตาตติကိုปွားများမယ်ဆိုရင်တော့တဲ့အဲ့ဒါနဲ့ဆန့်ကျင်ဘက်ပဲတဲ့ဥပမာဟိုပြင်ကတိုးတို့ဗဒောက်သားတို့အင်မတန်ကောင်းတဲ့အတ္တမာတွေနဲ့ပြုတ်ထားတဲ့တကားပြင်ကြီးတစ်ခုဆိုကြပါစို့တကယ်ရွက်ကြီးတစ်ခုအဲ့ဒီတကယ်ရွက်ကြီးကိုရှေ့မှာထောင်ချပြီးတော့တစုံတစ်ယောက်သောပုဂ္ဂိုလ်ကခြီလုံးကလေးနဲ့နော်ဟိုဦးဇင်းတို့ရကန်းချက်တော့ခြီလုံးကလေးတွေမြင်ဘူးမှာပါနော်သုံးမွေးအလုံးလေးတွေခြီလုံးကလေးတွေအဲ့ဒီခြီလုံးနဲ့အဲ့ဒီတကယ်ပြင်းကိုပြစ်မယ်ဆိုလို့ရှိရင်အဲ့ဒီခြီလုံးဟာနောက်ကိုပဲပြန်ကန်ထွက်လာမယ်တကယ်ပြင်းရဲ့အသားလေးကိုစူးပြီးတော့ဝင်သွားစေအကြောင်းမရှိဘူးတော့ပေါ့လားအေးအဲ့ဒီတကယ်ပြင်းကိုပောက်ထွက်သွားအောင်ဒီခြီလုံးနဲ့ပြစ်လို့မရဘူးဒီခြီလုံးဟာနောက်ကိုပဲပြန်ပြီးတော့ကန်ထွက်လာမယ်အဲ့ဒီဥပမာလိုပဲတဲ့ကာယကတတိကိုပွားများမယ်ဆိုလို့ရှိရင်လောဘဒေါသမောဟအစရှိတဲ့ကိလေသာတရားတွေအကုသိုလ်တရားတွေဟာကာယကတတိပွားများတဲ့ပုဂ္ဂိုလ်ရဲ့တန်တံမှာဘယ်နည်းနဲ့မှဖြစ်เสียအကြောင်းမရှိဘူးတဲ့ခြေလုံးတည်တကားမြင်တဲ့ကိုဝင်လို့မရသလိုကိလေသာတရားအကုသိုလ်တရားတွေဟာလည်းပဲကာယကတတိပွားများတဲ့ပုဂ္ဂိုလ်ရဲ့တန်တံကိုဝင်လို့မရဘူးအာရစရာမကောင်းဘူးလားအေးအကုသိုလ်ပေးခြင်းနဲ့ဆိုရင်နီလန်းကလေးတွေမြတ်စွာဘုရားပေးထားတာကိုဘဟုတုတ္တပြောပြတာနော်နောက်တစ်ချက်စိတ်သားတို့တဲ့အကယ်၍မြတ်ကာယကတတိကိုပွားများကြမယ်ဆိုလို့ရှိရင်တဲ့ဘုရင်တို့ညောင်သားတို့ပိန်နေသားတို့အဆူတက်အစေးတက်များတဲ့အသားပေါ့နော်အဲ့ဒါကိုတစ်ပင်ကလည်းအခုပဲခုတ်ချိုင်ချထားတဲ့အဆူတွေတခါတည်းတဆူဆူထွက်နေတဲ့ဒီတစ်သားအဆူတွေအဲ့ဒါကိုမီးရှို့မယ်ဆိုရင်လွယ်လွယ်ကူကူလောင်ကျွမ်းနိုင်မှာမလားတဲ့မလောင်ကျွမ်းနိုင်ဘူးဘာဖြစ်လို့အဆူတက်အစေးတက်တွေနဲ့သူ့မှာဆူရွှဲနေတာဟုတ်အဲ့ဒါလိုပဲတဲ့ကာယကတာတတိကိုပွားများမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုကိလေသာတက်တယ်အကုသိုလ်တက်တယ်ဟာလွယ်လွယ်ကူကူလောင်ကျွမ်းနိုင်ခွင့်မရှိဘူး။နော်ဒါကြောင့်ဒကာရမတို့ဦးရှင်တို့တွေဘဝဆိုတဲ့ခရီးကျန်းကြီးဟာဖြတ်တန်းဖို့အင်မတန်ခဲယဉ်တယ်။ဆိုလိုတာကအကုသိုလ်ကိလေသာမဖြစ်အောင်နေဖို့အင်မတန်ခဲယဉ်တယ်။နော်ဒီလောဘဖြစ်စရာတွေလည်းအများကြီးရှိတယ်ဒေါသဖြစ်စရာတွေလည်းအများကြီးရှိတယ်ငိုကြွေးစရာတွေလည်းအများကြီးရှိတယ်။အဲဒီလိုလောဘဒေါသမောဟမီးတွေလွယ်လွယ်ကူကူလောင်ကျွမ်းခွင့်မရအောင်မိမိတို့သည်အစိုးတက်အစိတက်နဲ့ပြည်နေတဲ့တစ်သားနဲ့တူအောင်ကာယကတာတတိကိုပွားများဖို့မလိုဘူးလားလိုတယ်။အဲ့ဒါဒုတိယပေးတဲ့ဥပမာ။နောက်တတိယဥပမာပါဆက်ပေးလေဆိုတော့စိန်ဦးကြီးဒါပေမဲ့အဲ့ဒီစိန်ဦးကြီးကပထမစိန်ဦးကြီးလို့မဟုတ်ရည်တွေနဲ့ပြည်နေတယ်တဲ့နှကန်းပေါ်ကနေပြီးတော့ကြီးကတောက်မယ်ဆိုရင်တောက်လို့ရလောက်အောင်ရည်တွေနဲ့ပြည်နေတယ်အဲ့ဒီရည်တွေနဲ့ပြည်နေတဲ့စိန်ဦးကြီးတဲကိုတစုံတရာတပုတ်ကရေဘုံနဲ့ရေထက်ပြီးတော့လောင်းထည့်မယ်ဆိုရင်ဝင်နိုင်မှာဥမလားဝင်နိုင်တော့ဘူးအဲ့ဒီစိန်ဦးကြီးကမူလကိုကဘာနဲ့ပြည်နေတာလဲရည်တွေနဲ့ပြည်နေတာအဲ့ဒါလိုပဲတဲ့ကာယကတာတတိကိုပွားများမယ်ဆိုလို့ရှိရင်အကုသိုလ်တရားတွေကိလေသာတရားတွေဟာအဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်ကိုမဝင်ရောက်နိုင်ဘူးတဲ့မြတ်စွာဘုရားကဒါကြောင့်မေတ္တာပေါင်းသူတော်ကောင်းတို့
ဒီဥပမာ6ချက်ကိုစိတ်ထဲမှာဆွဆဲမြဲမြဲမှတ်ပြီးတော့ဩကာယကတာတတိဆိုတဲ့ဘာဝနာသည်အင်မတန်အစွမ်းထက်ပါလားလို့သဘောပေါက်ဖို့မလိုဘူးလားလိုတယ်နော်ကာယကတာတတိကိုပွားများမယ်ဆိုလို့ရှိရင်တကားပြင်းကြီးတဲ့ကိုခြီးလုံးပြစ်သွင်းလို့မရတလို့မျိုးအဆိုတဲ့အစေးတဲ့နဲ့ပြည်နေတဲ့တက်သားတွေကိုမီးရှို့လို့မရသလိုမျိုးရေနဲ့ပြည်နေတဲ့ဆင်ဦးတွေကိုနောက်ထပ်ရေတွေထပ်ထည့်လို့မရသလိုမျိုးအကုသိုလ်တရားတွေဝင်ရောက်ဖို့မလွယ်ကူပါဘူးလို့မြတ်စွာဘုရားဟောတယ်။အဲ့ဒီတော့ကာယကတာတတိဆိုတာဘာလဲ။ဒါလေးဦးဇင်းတို့ပြောရမယ်နော်။အေးအကုသိုလ်တွေမဖြစ်မှဘုရားချီးမွမ်းခြင်းကိုခံတိုင်းမှာကိုဗျာဟုတ်လားကုသိုလ်တရားတွေနဲ့ပြည့်စုံမှဘုရားချီးမွမ်းတာကိုခံတိုင်းမှာကိုဟုတ်ရလားအဲ့တော့အကုသိုလ်တွေမဖြစ်အောင်ကုသိုလ်တွေနဲ့ပြည့်နေအောင်ကာယကတာတတိဆိုတာကိုပွားများဖို့မလိုဘူးလားလိုတယ်အဲ့ဒီတော့ကာယကတာတတိဆိုတာဘာလဲဆိုတာကိုပြောခွင့်ကြုံလာတယ်နော်ကာယကတာတတိရဲ့ကာယဆိုတာကမိမိရဲ့ကိုယ်ခန္ဓာကြီးပါပဲတတိဆိုတာကတော့တတိထားတာဒါအလွယ်ဆုံးပြောလိုက်တာပေါ့ကိုယ်ခန္ဓာရဲ့အကြောင်းကိုယ်ကာယကြီးရဲ့အကြောင်းကိုအမှန်တိုင်းသိအောင်တတိထားနေတာကိုကာယကတာတတိလို့ခေါ်တာမြတ်စွာဘုရားကတော့အจิตတော်ဟောပါတယ်ဝင်လေထွက်လေနာတိပြားမှာဝင်နေတာထွက်နေတာရှိတယ်အဲ့ဒီဝင်လေဝင်တိုင်းထွက်လေထွက်တိုင်းဒီဝင်လေထွက်လေနဲ့နာတိပြားတဏှာရာနဲ့ထိခိုက်ပွတ်တက်ပြီးတော့ဝင်နေကြထွက်နေကြတာမရှိဘူးလားအင်းအဲ့ဒီထိတဲ့သဘောကိုသိအောင်ကြည်နေမယ်ဆိုရင်လည်းပဲဒါကာယကတာတတိရဲ့အာနာပါနကမ္မထံလို့လည်းပြောပေါ့နော်ကျေးဇူးရှင်ဝေဘူးရှင်တော်ဘုရားကြီးတို့ပြသွားတဲ့နေပေါ့အောင်မြင်ပေါက်မြောက်သွားတဲ့နေပေါ့နော်ရှင်တော်ဘုရားကြီးကတော့အေးထွေလီကာလီတွေရှောက်လုံမနေနဲ့ဟုတ်လားဝင်လေထွက်လေထိတိုင်းကသိအောင်လုံပါတရက်24နာရီရှိတယ်တဆက်သေးတာပြည့်အောင်လုပ်ပါတိတာပါလိမ့်မယ်လို့တပွားပါပြောသွားတာပဲဒါပေမဲ့ခင်ဗျားတို့တို့တို့ကလည်းပဲ24နာရီမပြောနဲ့တနာရီပြည့်အောင်တော့တဆက်သေးရဘူးချိန်မှရဘူးမှာဟုတ်ရလားတကယ်လို့24နာရီပြည့်အောင်သာရဘူးမယ်ဆိုလို့ရှိရင်စတော်ကြီးပြောတဲ့အတိုင်းထူးခြားလာလိမ့်မယ်လို့ထင်တယ်ဟုတ်ရလားအေးအဲ့တော့အဲ့ဒါလို့အာနာပါနကမ္မထံစီမံတာလည်းပဲဒါကာယကတာတတိလေဟုတ်ရလားตวานียินแล้วตวานีเรโลติยะยัดนียินแล้วยัดนีเรโลติยะท้ายนียินแล้วท้ายนีเรโลติยะไอ้นียินแล้วไอ้นีเรโลติยะเอ้อล่ะแหละกายกตตติยะเนาะต่อไปတော့ခန္ဓာကိုယ်ရဲ့လှုပ်ရှားတဲ့အမူအရာတည်တည်ကြည်တဲ့တစောင်းကြည်တဲ့ရှစ်တက်တဲ့နောက်ဆုတ်တဲ့ကိုယ်ရဲ့ဆန့်နေအဲ့ဒီအမူအရာမှန်သမျှကိုအမှန်တိုင်းလိုက်လိုက်ပြီးတော့တိနေရင်လည်းအဲ့ဒါกายกตตติยะဟုတ်လားနောက်ပြီးတော့မိမိခန္ဓာကိုယ်ကြီးကိုဉာဏ်နဲ့စိုက်ပြီးတော့ဩဒီခန္ဓာကိုယ်ကြီးဆိုတာဇံပင်မွေမြင်ခြေတိလက်တိသွားအရေးအသားအကျော်အယိုးရိုးတဲ့ခြင်းတိအညို့နှလုံးအသေးအမြေအချင်းအဆုတ်ဥမဥဒိန်အစာသည့်အစာဟောအုံနောက်တီးခြေတလိပ်ပြီးသွေးချွေးအစီခဲမျက်ရည်အစီကြီးတတွေးနှက်အစေးခြင်းငယ်ဆိုတဲ့သုံးနဲ့နှစ်မျိုးသောအရာတွေရဲ့အစုအဝေးပါလားလို့အမှန်အတိုင်းသိအောင်ကြည့်ကြည့်ပါအဲ့ဒါလဲကာယကတာတတိပဲနော်ဒီခန္ဓာကိုယ်မှာယောက်ျားဆိုတာလဲတကယ်တော့ရှိတာမဟုတ်ဘူးမိန်းမဆိုတာလဲရှိတာမဟုတ်ဘူးလူဆိုတာလဲရှိတာမဟုတ်ဘူးနတ်ဆိုတာလဲရှိတာမဟုတ်ဘူးဘာရှိတယ်လဲဆိုတော့စပင်မွေးပဲအမှန်ရှိတယ်စပင်မွေးကိုပြပြီးတော့ဒါယောက်ျားလားမိန်းမလားလို့ပြောရင်အဲ့ဒါယောက်ျားပါလို့ပြောရင်တော့အဲ့ဒါအယူလို့ပြောခံရမှာပဲစပင်မွေးစပင်မွေးပေါ့ဟုတ်လားအဲ့ဒါလိုပဲမွေးညင်းခြေသေးလက်သေးအသွားအရေးတစ်ခုချင်းကိုညံနဲ့ချွတ်ပြီးတော့ဖြုတ်ပြီးတော့စုပုံပြီးတော့ကြည့်လို့မရဘူးလားရတယ်နော်အဲ့ဒါလိုလှုပ်ကြည့်နော်ဘာမှခဲရင်တာမဟုတ်ဘူးအဲ့ဒါလိုလှုပ်ကြည့်ရင်အဲ့ဒါလိုလှုပ်နေတဲ့အချိန်မှာကာယကတာတတိဖြစ်နေတယ်အဲ့ဒီကာယကတာတတိဖြစ်နေတဲ့အချိန်မှာအကုသိုလ်ကိလေသာတွေလုံးဝဝင်လို့မရဘူးဟုတ်ရဲ့လားအေးဒါကာယကတာတတိအမျိုးပေါင်းများစွာကိုဦးဇင်းတို့ပြောပြနေတာဟုတ်လားအေးအဲ့ဒါလိုမျိုးခန္ဓာရဲ့အမှန်တဘာဝတွေကိုအမှန်အတိုင်းသိနေတာအဲ့ဒါကာယကတာတတိပေါ့နော်ပြီးတော့ပထဝီအာဝတေဇောဝါယောနော်တောင့်တင်းတဲ့သဘောလှူရှားတဲ့သဘောယူစီးတဲ့သဘော
บูเรตบอดุยเรตบออีเรตบอดีตบอดีไม่ใช่บูละเอริตบอดีกูอำมาตย์ตีนี่เองเลยเว้ยถ้ากายกระดาษตีเลยเฮ้ยนะเอ็นับบีโรขณะกูยังไม่เต้นเดรตบอยงเสียสุสุกเว็บเสียตบอกูอำมาตย์ตีอ๋อจีเมสุยเองเลยเว้ยกายกระดาษตีเอ็ดลูกกายกระดาษตีกูว่ามีอะไรสุลุชิยังอากูต้องเชื่อใจเจ้าไม่ใช่บูฮัลโหล อากูดูไม่ใช่ผู้ส่วนใหญ่ที่มาบ้าเช่นนี้หรอกกูดูเรียบเสียดามบ่เบี้ยฮู้ล่ะกูดูสุราอภิเกณฑ์เนี่ยเดี๋ยวฉันนั่นเรื่องจูบไปเรื่องเดี๋ยวน่าวิจารตุขาวิบากะลักษณะลูกที่ว่ากูยังบอกสารีดีบอกว่าสารีดีมาชี้นี่ละฮู้ล่ะกูดูสุราน่าวิจาร อภิเกณฑ์เนี่ยเดี๋ยวทุกขวิบากะฉันนั่นเรื่องจูบไปเรื่องเดี๋ยวเฮ้ยล่ะเอ็ดลูกกายกระดาษตีขณะกูโก้ใส่ใส่ไปแล้วตีท่านี่เรื่องเฉยนัยเฉยนัยมาอากูตัวเรื่องกี่เรื่องอะไรเช่นไปแล้วอากูตัวกี่เรื่องอะไรไม่ใช่เพื่อนเนี่ยเอริจิมาก่อนเนี่ยกูตัวเรื่องจีบเช่นนี้ละเนี่ยสวาบียากาเล่าที่หัวด่าเลยสุดลุ่ยเชี่ยฉะนั้นรู้เลย กูดูโลกมันมันกังกังย้อนเย็นโลกเชี่ยตัดที่ประธานเดียร์เลวากุบย้อนสุยาอีนะอุจินุตายุบารีดอมาเลชีเดที่สกาเลชีเดนะกูดูโลกมันมันกังกังย้อนเย็นเลยส่วนบางกุบย้อนมาเลยตัดที่ประธานเดียร์เลวากุบย้อนตัดที่ประธานเดียร์เลวาดีตัดตัดต่อกูดูเดียร์สุดาพิเศษเลยกูตลาดราตีลุยสวาบียาห์เลย กูดูตัดตัดสุดท้ายตัดที่บิดาสุดละเนาะกูดูโลกมันมันกังกังย้อนเย็นบางกุบย้อนไหมตัดที่บิดาเดียร์กุบย้อนยากไปอะคุกขานากูเย่มาตบอบเสด็จถ้าจะตีดีดีตาไว้สีดีเนาะที่กายกูมาแต่งตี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 นี่เด็ดดีดีกูถ้ากายนุบัตนาตัดที่บิดาลงมาขอบีบูละขอไหมเฮียละถ้าจำเป็นต้องตัวเราเนาะ กายกระดาษตีสุดเลยที่กายนุบัตนาตีบิดาหูจูซามีสุลุชิเย่อากุดูดีเบบีดาตาบีดาเสด็จได้จังพยาชิมว่าขันได้กายกระดาษตีกูว่ามีอะไรสุดเลยอิมิตันเซนเจตันเซนเนกูดูตัดตะกูเสนีดาได้จังกูดูกามุเนเลกิจุเนได้จังพยาชิมว่าขันได้ดีที่ยูเอเจกลีเนกูเสนอพยมยาละเอาละ ถ้าจะเดียบ่าวนาลูกสุดาจงจีเนตระเดียอุศิเมสุลุศิยามามาเข้าเขตามาหูล่ะที่เดียบ่าวนาสุดาเด็กเก๋กูเอเจนาเด็กเก๋กูยิงเจนาเด็กเก๋กูกังโยเจนาเด็กกูสังเจนในเนื้อลูกที่เดียบ่าวนาเย่บ่มาจงจีมุตตระเดียชีวิสุลุศิยามลูกเดชยาเลยไม่ชีวิเฮียล่ะถ้าจะอุศิโนเบิดบังตระบังลู ที่ขณะกูยังชิบปนี่เด็ดตบาวาอยู่มาดังตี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 เนื้อโหสุดาเลี้ยงเช่นชีตัวเมื่อสุลุชีเช่นไหนนิยารัยลูลุไม่อยากรู้ละลูลุอยากเลยอ่ะเช่นไหนมาลูลุอยากเลยนิยารัยมาลูลุอยากเลยเฮียนะถ้าจำเป็นต้องมาตัวเราคุณทายนี่ยังกูเว้ยขณะกูยังตบาวาอยู่นั่นตีไรลูไม่อยากรู้ละอยากเลยเอริตีไรเดี๋ยวส่วนใหญ่ตีไรเด็กใครเดามากูเอร่าบาวนาพิเศษมาบ้างรู้ละ เชิดตัวอะไรเชิดตัวอะไรเอาละพยายามมาเชิญอยู่บีโร่ท่านบีโร่ชิมมาบ้างบาวนาสุดาเชิดตาไม่เอาหูเอาละที่ยุ่งนั่งขันดาคงจะชินีดีดมีชินีดมีถ้ากูตีท่าไรเด็กชินัยชินัยมาบาวนาไม่ใช่บูละเชิดตาแต่จะอุจิโนเดียกูอันนี้สิได้ดีจีบโยเมชูบีโร่ได้เลยกูอุจิงาซีเซนละเฮียละแต่จะอุจิ เช่นนี้อ่ะเดี๋ยวกูคงลงนี่กูชกเช่นนั่นเนาะอดีตเมียสวาบียาชิมวันเนี่ยสุดาเบลูปกุมยูเลสุดาตีจาวีเนาะอากูดูเดียร์ดีกูเพชรนั่งเนี่ยปกุมเมียสวาบียาชิมวันเนี่ยบ้าจังเลยอากูดูเดียร์ดีสุดาอับจิตเนี่ยลูกที่เบี้ยสุบามาโกเวเซียนเร่เบมบานเร่ปูลาวเร่ต้องเจ็บยอดาเนาะเดี๋ยวอากูดูเรียบเชื่อลูเซียนเบมบานเดียร์ดี กูได้เล็บจงกูเลยตุ้มยาพี่นี่ได้กูเลยมีนบูบาเลยเป็นบ้านนี่เดียมยาบัดดัดดานนี่เดียมยาอากูตัวเรื่อยยาละจีเวสุดาปีตัดตีบาเลยเอาละถ้าจะอากูตัวสุดาเยสุบามาเสียนเร่เป็นบ้านเร่ปูลาวเร่
ตันเดียมาเลเวมะก้องเนี่ยบวชฤดูชิสีดัตติถ้าจังมะก้องเนี่ยอกุโตเตียะโกช่องไหนเนี่ยปกโกอสวรรค์ชื่อเนี่ยรู้โซเดอเนเนี่ยเมษวาพะยาชิมวะนะนอกปีรอกุโตก้องมุโรภิญปี่สงจิงโกเมษวาพะยาชิมวะนี่ดานาตีลาตมะดิปัญญาหุยล่ะเอกุโตก้องมุโรติดีบวชมาโกเวฉันนะ ดัตตาเรเอจันเรตันเตยามาเลเวก้องเนี่ยบวชฤดูชิสิลิเปนาวซงกุโตฤอสิ้นสิ้นยิ่นปีรอมะกุโตฐิยาอ๋อโลกุตระกุโตฐิยาอ๋อลุ่นไหนแม้ชูยินนิพพานโกตองมะยะฤหูล่ะจาเมหุล่ะมะกุโตฐินิพพานโกอายุจุล่ะเปียหุยล่ะเอถ้าจังกุโตฤส่งอ๋อจู้ซ้าแม้ซุโลสิยินลุจันนานัจจันนา เดี๋ยวก็ส่งออกเยอะแล้วเนาะเอ๊ะฉันน่ะตุกะเมียวๆไม่อยากรู้ล่ะใช่เลยถ้าเจ้ากูบอกว่าเนี่ยมีเนี่ยปู่กูตุ้ยเนี่ยเรื่องสมมาของดูสวยเรื่องตากันเราเมียจี้เนี่ยมีเนี่ยปู่น้าเลยเรื่องปู่กูได้ดีโอ้เพื่อนก้องจูนี่ล่ะก้องเนี่ยอย่างกูอย่างมีช่วยมาเว้ยช่วยได้สิมาท้าเต็มหูน่ะท้าเต็มก้องเนี่ยอย่างสุดาบาเยอะแล้วเนี่ย กูตัวกูย้อนเนาะเอ้กูตัวลูกบ่ายกวนอภิวาสนะลูกบัวมาไปจานะพี่เขาอย่างนั้นทะเลสันเดียกูตัวลูกบ่ายกวนสิทธิ์ละลูกเด็ดเดียสวามโอสิทธิ์ละสิทธิ์แต่ชูดอกจะมาเรื่อยๆกูตัวกูลูกบ่ายกวนอภิวามาจ้าบุเขาล่ะถ้าจะลูกบัวดีกูตัวลูกบ่ายกวนมีเมียกวนอภิวาสิทธิ์ตั้งบุสิทธิ์ตั้งบัวเนาะเนี่ยสวามพี่ก็เจอละถ้าจะกูอยากบัวอยากมีเมียกวนกูนั่นเลยอย่างนั้นเราไปดู รูปว่ามาอยู่อยู่บัวมาหกมีเมียเด่นเนียมาลุกเดอองอภิวาเต็นจามเปรย์ได้ตาธนารมยจีเนี่ยเลยด้วยจงยาเลยตาธนารมยจีสุรากาเราเรื่อยๆเจียวยาเลยเบ่งเบนี่มีเมียยามเลยสุรากุเต็นจามเปรย์ได้ตาธนารุขอราบะเบ่งเอาละมีเมียเด็กปกุเซนเจเด็กปกุพี่องเบลูลุยามเลยสุรากุเต็นจามเปรย์บุละเต็นจามเปรย์เลยเอาละลุกในเนี่ยสวรรค์เลยสิเลย ลูกเด็กองเต็นจามเปรย์เนี่ยจารีเนี่ยเลยด้วยจงนี่เลยที่ขวัญดูข่าวดูจีเนี่ยจงเลยเด็กข่าวมากูดูกองมือดีกว่าจีว่าองจูซาเปรย์เพียชิมวานาโกขันได้เด็กปกุพี่องดูไล่พวกมันรู้บุล่ะรู้เลยอากูดูดีเพียชาเด็กปกุพี่มวานเนี่ยกูดูดีพี่จงเด็กปกุพี่มวานเนี่ยอากูดูดีเพียชาเจเนชูยี่กูดูดีกว่าพี่จงเจเนชูโลชี่ ทีกันเนี่ยอุจินุนีละนี่เนี่ยบาปเจ้าไรตัวเนี่ยกายกระดาตติเฮียละกูเยกูกายะกูอามาตั้งติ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 เนี่ยเด็ดติบวะเนาะเอริกายะกระดาตติดีอากูตัวเดียวเฮชานัยเดียกูตัวเดียวเชื่อมว่าสิ่งไหนเดียกูประมาณไม่แบบเจนเนาะกายะกระดาตติดีกูพามีอะไรยังเจ็ดเท้ากูชีลงเวลุไม่ยากเลย สูนี่เด็ดติดตาเรียกูมีชูรู้ไม่ยากเลยเอาละปีนี่เด็กยิวเรียกูยิ่งทัดเทลูไม่ยากเลยมิวอากูตัวเรียกูตามยันไหนจ้าเพชรไหนจ้าชิวะเอ้เอาละเฮ้อุจันเดียวโหระเดนายพี่กูงามอีกเนี่ยเพลโลโรเลยเอาละที่เรามาเจอไหนมาเมลาลูเนาะเบิดมาตัวเราเนาะยิ่งมีเมลาไม่ติดอุจันก็ประจัดไฟช่วยเนี่ยนะเอาละ นาเรามาเยี่ยงบ่าวปีโดมีสิทธิ์พักกับปีโดมีเอาประจัดพักกันเลยช่วยนี่ละเราลงเงินเดือนละเราก็ทีเดียวไว้เฉยเราช่วยเนาะเยาเราบ่าวีช่วยปีโดอุจังงาชาเร่ให้สายใจได้ดูเยอะละคู่กูเทนเดลูกาปีสงอ๋อมาเยาว์เตี๋ยวเอาละถ้าอาจารย์เชื่อเสนอหัวที่เราเยาว์ไหนเนาะถ้าเป็นเมื่อเราอุจันโนอาญาบาร์เร่เอาละลูยังหัวเยาว์ไรเด่นเนาะเอพยาชิมวะ ขันได้ดูเด็ดสกาดิทับปีรมเจ้าเราบุญเนาะเอ้คุยเรื่อยๆใจทางชีเดแล้วจังเป็นตามตัวเราดูดีเพราะว่าเย็นมีเมียปงตาลนารมยจีเย็นมีเมียปงกูน่าเลยปีรอกายกระดาตติโกปวามยาปีรออากุตุเดียริโกเพชานัยมาดีกุตุเดียริโกเชพวานัยมาดีอากุตุเดียริโกเพนัยมีกุตุเดียริโกเชพวาเซนัยมีสุลศีเนี่ยสวามพยาเยอชีมวังกู ขันได้เดือดตัวเฮียละถ้าจังพยาชีมวังขันได้อ๋อจูซาปีโรนับส่งในวันชนะกุมยามบอกจูนัยยาบาซีลุสันนับอยู่เย็นเนี่ยยึดดาบบีโรส่งตาจายาอ๋อ
Bhavadu tava mingala rakandu tava devada tava buddhandu bhavina tadadukhi bhavandu te. Bhavadu tava mingala rakandu tava devada tava dhammandu bhavina tadadukhi bhavandu te. Bhavadu tava mingala rakandu tava devada tava dhammandu bhavina tadadukhi bhavandu te. Tidum agangkayakan shimya netakwadiya na yaushi laja kundam tenagarama bautra gaundu sada bhaluna tattva nandaru a. Dava mingala logi logudra kaunsudamya mingala vavati bavadu kaunsua madhvipshita mujava zidari. Dava divada mimiru kana guma saunjani jagundanda. Mimiro ima samjan neja gundana, mimiro tadana, mimiro gavama samjan, samjan neja gundana. Namjana gaunda paunduga leve, rekhandu kaunswa, madhvi samshavto munayava siddhari. Tava uraluva vena, kinga walu teshu maga puenno mujare, sujutu tava vyashin kuram yatuye, dhukuti so anubo dhadu jalagam. Tava dhamma nuva vena Meliram bhuliram nivam priyatiyo suvanto Siddhanto teyatom yapaunu yadhu tiso anubo dhadu jalagam. Tava dhamma nuva vena Bhagatan liyao palatan liyao suvanto Siyanto riya dhamma shimyato nendakwa. Tila gondama digo Nyanya gondun nebhiso Nungujarata mudhitanga Shimyao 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 paunu yadhu tiso anubo Nodhu Jangdakam Tadaniyo Nyava Vekamasain Chinshirai Chinshirai Dukhi Kosinabhya Chama Chandayin Shijya Kundi Pavadu Kaunswa Madhvipshita Mujavasi Tati